ပြီးခဲ့တဲ့ဖေဖော်ဝါရီ28ရက်နေ့ကစစ်ကောင်စီတပ်တွေရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်တပ်ကတော်ဝန်ထမ်းဖြစ်ဆိုမဲ့ကျောင်းသားနှစ်ဦးသေဆုံးခဲ့တဲ့ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်ခောက်ရီကျေးရွာအုပ်စုကိုဒီကနေ့မတ်လ22ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီကနေရဟတ်ရင်နဲ့လာရောက်ပစ်ခတ်နေတာကြောင့်အရေးပေါ်ထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါတယ်ဟုတ်တယ်အခုမှ9:50လောက်မှစပြည့်တယ်အခုချိန်ထိရဟတ်ရင်နဲ့4ချိန်တော့ရှိပြီသူကျဲတာတော့သူတို့ကျဲတာကဟောအဲ့ဒီပင်လောင်းနဲ့စားထက်မှာပင်လောင်းနဲ့ဖက်ခုံနဲ့စားထက်ချမ်းနဲ့စားထက်ကျဲတာတော့အဲ့ဒီ4ချိန်မြောက်ရှိပြီဒီရဲ့သေးပေါ့နော်မနေ့ပိုင်းတော့လက်နဲ့ကြီးတအားလာတယ်လက်နဲ့ကြီးတွေပဲဒီညနေပိုင်းမှာပဲလေနဲ့ကျတော့4ချိန်မြောက်ဖြစ်ရှမ်းပြည်နယ်တောင်ပိုင်းဖက်ခုံမြို့နယ်မှာတတ်ဆွဲထားတဲ့စစ်ကောင်စီတပ်ကနေဖေဖော်ဝါရီ28ရက်နေ့ညကလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်ခဲ့တာကြောင့်ခေါင်းကြီးကျေးရွာဘုံကြီးကျောင်းအတွင်းကိုကြောက်ရောက်ပေါက်ကွဲခဲ့ပြီးဘုံကြီးကျောင်းမှာစာတင်ကြားနေတဲ့ဆယ်တန်းကျောင်းသားအသက်19နှစ်နဲ့အသက်15နှစ်အရွယ်ညီကိုနှစ်ဦးတိတ်ဆုံးခဲ့တာပါဘုံကြီးကျောင်းရဲ့ဓမာယုံနဲ့ဇရက်တွေပျက်စီးခဲ့ပြီးဖျားစင်းသူမီဇန်နဲ့အခြားအသုံးဆောင်ပစ္စည်းတွေလည်းထိခိုက်ခဲ့ပါတယ်ဒီကနေ့မတ်လ22ရက်နေ့မှာလည်းရဟတ်ရင်နဲ့၄ချိန်ထဲမှနေလာရောက်ပစ်ခတ်နေတယ်လို့ခေါင်းကြီးကျေးရွာစစ်ပေးဆောင်တို့ကမစ္စမာကိုပြောပါတယ်ခုလက်ရှိသူတို့ရန်တမ်းပြီးထုနေတဲ့စီဖြစ်တဲ့နေရာမှာတော့ရန်တမ်းထုလက်ရှိရဲ့တော့စီမဖြစ်တဲ့နေရာမှာရန်တမ်းထုလက်ရှိတယ်ပြီးတော့သမတို့ရွာမှာဒေသခံကခရီးညေကျောင်းသားနေရောအသက်ပြေးလိုက်ရပါတော့လက်နဲ့ဒီကျောင်းနေပေါ့နော်ညချိန်ကြီးပေါ့နော်ဖက်ခုံနဲ့မလာမဝေးတော့အဲဒီသုံးမိုင်กว่าတော့ပေါ့နော်အဲ့ဒါကိုလက်နဲ့ရန်တမ်းထုပြီးမှစီဝေးချောင်းနဲ့အဲ့လီစာနဲ့ခါဆိုလဲပါတခုမှမရှိတော့မရှိသေးပေါ့နော်အလူရှင်လည်းမရသေးဘူးဖြစ်နေတယ်နော်ဖေခုံမြို့နယ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကနေဖေဖော်ဝါရီ28ရက်နေ့ည7နာရီခန့်ကလည်းတိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့ဖေခုံမြို့နယ်ခေါင်းကြီးကျေးရွာအုပ်စုအတွင်းကိုလက်နက်ကြီး3လုံးပစ်ခတ်ခဲ့ပြီးအသက်40အရွယ်အမျိုးသား2ဦးစိုးရင်ရတဲ့ဗိုက်ပွင့်တန်ရန်ရရှိခဲ့တယ်လို့အသက်8နှစ်အရွယ်ကလေး2ဦးလည်းနိုင်ရိုးထိခိုက်တန်ရာတွေရရှိခဲ့ပါတယ်ဖေဖော်ဝါရီ28ရက်နေ့ည9နာရီခန့်အချိန်မှာစစ်တပ်ကနေလက်နက်ကြီးတွေနဲ့ထပ်မံပစ်ခတ်ခဲ့တာကြောင့်ဖေခုံမြို့အနောက်ဖက်ချမ်းမှာရှိတဲ့ကျွရတရွာအတွင်းကပြည်သူတို့အူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNDF တပ်ရင်းစစ်တပ်ကလည်းထုတ်ပြန်ပါတယ်။ဖေခုံမြို့နယ်အတွင်းကိုစစ်ကောင်စီတပ်ဖက်ကနေလက်နက်ကြီးတွေနဲ့နေစဉ်ရဲဆဲအကြောင်းမဲ့ပစ်ခတ်နေတာကြောင့်ပြည်သူတွေသတိဝိရိယနဲ့တွာလာနေထိုင်ကြဖို့ KND အမျိုးသားများကာကွယ်ရေးတပ်အမတ်စစ်တပ်တပ်ရင်းကလည်းထုတ်ပြန်ထားပါတယ်။